နေ့မှာတော့ကျွန်တော် smile electronic ကနေပြီးတော့အိမ်3000အတွက်အထူးသုံးဝင်မဲ့ water cooler ခေါင်း3000လေးနဲ့ကျွန်တော်မိတ်ဆက်ပေးมาဖြစ်ပါတယ်။ Changhong ကထွက်ရှိထားတဲ့ model number 177နဲ့လာမှာပေါ့နော်။အပူအေးရိုးရိုးကြီးခေါင်း3000နဲ့water dispenser လေးဖြစ်ပါတယ်နော်။ water ဒါလေးကတော့အပူရမယ်ဒါကတော့ပုံမှန် normal ရိုးရိုးကြီးရမယ်ဒါလေးကတော့ရေခဲကြီးရမှာဖြစ်ပါတယ်။သူ့ရဲ့အပေါ်ပိုင်း design လေးကတော့ဒီလိုမျိုးလေးလာပါမယ်နော်။ဒါလေးကတော့ရေဘူးမှောက်တဲ့ပုံစံလေးပါပဲ။ဒီဘူးပေါ်ပြပုံစံလေးပါ။သူ့မှာတော့အောက်မှာတော့စတူခန်းလေးပါမယ်နော်။ရေခဲတက်တာအခန်းတော့မဟုတ်ဘူး။သူကပစ္စည်းတွေပါခွက်တွေပါတူလောင်မှုကျွန်တော်ကော်ဖီတို့ပါတို့ခဏတူလောင်မှုအတွက်ကော်ဖီတို့တွေပါတူလောင်မှုအတွက်စတူခန်းလေးပါပါမယ်။ဒါလေးကတော့သူ့ရဲ့အနောက်ပိုင်းဒီဇိုင်းလေးပါနော်။ဒါကတော့အေးအေးအတွက် temperature အတိုးလျှော့ပေါ့နော်။ရေအေးရေအေးတာဟို temperature လေးကိုချိန်နေဟာလေးပါ။ပြီးတော့ရင်ဒီမှာတော့ရေအေးအတွက်ဖွင့်မဲ့ခလုတ်ကလေးပါ။ဒါကတော့ရေဘူးအတွက်ဖွင့်မဲ့ခလုတ်ကလေးပါ။ရေဘူးတို့ဘာလို့ ਆ လဲလိုအမှားကျွန်တော်တို့တခါလေ3မိနစ်လောက်ကြိုဖွင့်ရင်အဆင်ပြေပါရဲ့နော်။ခုမှာတူတဲ့ဟိုဝက်အနေနဲ့ဆိုရင်တော့650ပါပါမယ်။ heat အနေနဲ့583ပြီးကူးလင်းအနေနဲ့တော့ဝက်90ပဲသုံးမှာဖြစ်ပါတယ်ခင်ဗျာ။ ampere ကတော့ 0.15 ပဲရှိပါမယ်။ကူးလင်းအတွက်ကတော့နော်။ရေ temperature ဆိုလဲ85ဒု95 degree centigrade ထိရမယ်။အေးဆိုရင်လည်း5 degree ကနေ10 degree ထိအေးချိန်ရပါမယ်ခင်ဗျာ။နော်ဟိုဟော့ဟိုရေဘူးတော့ကိုတော့သူကဒီအောက်မှာပေါ့စတိုဂန်လေးကကျွန်တော်5လီတာအထိဝင်ဆန်းတဲ့ဟာမျိုးလေးပါပြီးတော့ရေအေးအတွက်ကိုတော့ 1.5 နဲ့လီတာအထိပါမှာဖြစ်ပါတယ်။ဝက်အနေနဲ့ gas ကတော့ R134 သုံးထားပါတယ်ခင်ဗျာနော်။သူကဒါသူ့ရဲ့အပူပိုင်းအနောက်ပိုင်းဒီဇိုင်းလေးပါနော်။တော့ကျွန်တော်တို့ဒီ quality bari ထားလို့လည်းရတယ်အဓိကဒီ water cooler တွေကအားနည်းချက်ကပေါ့เนาะကျွန်တော်တို့ရေဒီ bari ပုံနေ bari မှောက်တဲ့အခါကျရင်ကျွန်တော်တို့ဒီမှာပေါ့เนาะအခြေကိုပုံပြီးတော့မှအပြည့်ထည့်ပြီးတော့မှမှောက်တာမျိုးမဟုတ်ပဲねရေ3ပုံပုံတစ်ပုံလောက်ပဲเนาะဒီထဲမှာရေ3ပုံပုံတစ်ပုံလောက်ပဲရှိနေတဲ့အချိန်မှာရေပုံမှောက်တာကအဆင်ပြေပါမယ်ရေအပြည့်ရှိနေတဲ့အချိန်ကျရင်မှောက်တယ်ဆိုရင်ကျွန်တော်တို့အပေါ်မှာရေဒီ bari ပြန်ရှင်တက်ပြီးရေယူရာမျိုးပြဿနာကြီးဖြစ်နိုင်ပါတယ်ခင်ဗျာအခုကျွန်တော်ပြပေးနေရဲချောင်းဟောထွက်ရှိတာ177 model ခေါင်း3000နဲ့ water cooler လေးကိုကျွန်တော် promotion ဈေး34500နဲ့ရောင်းပေးมาဖြစ်ပါတယ်ခင်ဗျာ34500နဲ့ရောင်းပေးมาဖြစ်ပါတယ်ဒါကတော့ကျွန်တော်အခု2022 January လအတွက်ဈေးလေးပါနော်ဈေးနှုန်းအကြောင်းလေးရှိနိုင်သလိုပစ္စည်းလေးပြက်လက်မှုတွေရှိနိုင်ပါတယ်ခင်ဗျာတက်ကြွယ်ဝယ်ယူနေဆိုရင်တော့အမှတ်105စိတ်ကျန်းသာလန်းအနေနဲ့ smile electronic မှာဝယ်ရရှိနိုင်ပါတယ် fiber number 3962264936မှာလည်းorder တင်ပြီးတော့ဝင်လို့ရမှာဖြစ်ပါတယ်ခင်ဗျအားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်တစ်ဆက်တည်းပြောပြပေးလို့ချင်တာဒီ water cooler ရဲ့ခုံလေးပေါ့เนาะအဲ့အောက်ခံခုံလေးကတော့3000နဲ့ဝင်လို့ရမှာဖြစ်ပါတယ်เนาะဒီ3450မှာတော့ခုံမပါပါဘူးခုံမအပါဆိုရင်3480ဖြစ်တော့ပါမယ်เนาะအားလုံးကျေးဇူးတင်ပါတယ်